ဝတ်ချံဝတ်ချံစားထွက်လာတဲ့ Hiruska and the Agni အစိမ်းရောင်ကိုချက်ချင်းလိမ့်သိမှာ Hiruska အစိမ်းရောင်ကနေရဲရောင်ရမ်းနေရဲဝတ်ချံတွေကိုချက်ချင်းပြောက်ကင်းစေပါတယ်အမာရွတ်တွေကြံခဲ့ရင်နော် Hiruska Post Agni အဖြူရောင်ကတာဝန်ယူပါလိမ့်မယ်သူကတင်လာချိန်တော့ကိုယ်ကချိန်ပြရအောင်မမေမချိန်နေတော့ညီမရေလို့ပြောလိုက်လို့ရှက်သွားအောင်ငွေချင်းတွေပါဘလို့ပြောရမလဲဆိုတော့ဟာအဝင်း idea နဲ့ပြောရမလဲဘလို့ပြောရမလဲဆိုတော့ဝတ်တာတော့ပေါ့ခင်ဗျာဘာထိုင်ကြည့်ဖွာဖွာကုလားတော့ကြည့်ရရရိုင်းနေပြီစာမခင်ရကျွန်တော်သူ့ကိုစတွေ့တာအဲ့ဒီတော့အဲ့ဒီကလူအရင်လူမတွေ့ခင်တော့ကျွန်တော်သူ့သူ့ရဲ့จาบูลีเนี่ยปုံปอนเนาะหนูไม่ได้กินจาบูยินด้วยจาบูยินด้วยอ่ะไอ้นี่มาผิดฉินเนาะเปียหัวบาเลยฉันเอาไอ้เราน่ะดีไซเนอร์มินเตสันปอนโกมินเตสันปอนโกมินเตสันชิมาตัวก็เลยลาฉันก็เลยลาว่ะตลอดจาบาพี่ไอ้เราลงแก้เลยลงแก้ဟုတ်တယ်9นาทีแล้วพี่โกมินเตสันก็หัวมาไปชื่อติเลยบาลาบิลาบิวงพลาซ่าชื่อชื่อลานลีเด้มาไอ้มาตูเนี่ยจองเนี่ยซาตรีอ่ะหาชิเสียเลยปอนเนาะไอ้มาจาบู้ปုံนี้เนี่ยด้วยตัวละตรีเปียวอ่ะกูเนี่ยก้าใหญ่บาญ่าเปียวเนาะบาญ่าสรแล้วไอ้มาซะไปแล้วไม่เสร็จไปแล้วหัวผิดอ่ะだแม้ฮัตถีว่าก็ไอ้จาบู้เนี่ยปုံมาซะไปแล้วฮัตถีอ่ะว่ะถ้าอะคู่มาจนเราเปียวป่ะหุบๆๆ तू ตะแกไม่เปียว तू กูจ้ะไอ้แท้จิ๊บผวาเนี่ยตัวกูไม่ตีไล่หูผิดตัวอ่ะสร तू ตรีไม่ย่าไล่ลูกไอ้จาบู้เนี่ยปုံกูไรปี้ไล่ตาบลูกูไรปี้ไล่ตากูอนาคมาโฟนนัมเบอร์เลยยีไปแล้วหัวคอมเมนต์ในมาแล้วว่าไอ้มาไอ้ปုံกูปี้ไล่ตาไอ้ปုံนี่กูอ่ะซ้าโจ๋าเลยเนี่ยมาขောက်ไปเต็งท่าล่ะคุริชิเตยอ่ะป่ะหยอดตัวไปเนี่ยไอ้หยอดไล่ตาไอ้หยอดลงหยอดตัวအမှန်တိုင်းပဲပြောညီမလေးကိုကတော့ညီမလေးကိုတွေ့တွေ့ချင်းမှာအဲ့လို feeling ဖြစ်တယ်ကွာညီမလေးကတော့ကိုကိုတွေ့တဲ့အချိန်မှာကွာအမှန်တိုင်းပဲပေါ့အာဘယ်လိုမှတခုခုပေါ့ကွာဟိုမကောင်းတာလည်းရတယ်အမှန်တိုင်းပဲပြောကိုကတော့ညီမလေးရင်ထဲကအစ်စ်ကိုသိချင်တာနမနနိုးအမှန်တိုင်းပြောဆိုလို့ရှိရင်နော်သူ first sight တွေ့တဲ့အချိန်မှာတော့ဘယ်လိုမှမနေဘူးအော်ဒါဟိုကိုရိတ်မှာတွေ့ရယ်သူလည်းဟိုတရုတ်ဆောင်လို့ခုမှာနေတယ်ကိုလည်းဒီလိုပဲတွေ့ရယ်ပေါ့မှန်မှန်ရရပိုခင်သွားတာဆိုလို့ရှိရင်ကျွန်တော်တို့မေမျိုးမှာစုံတာလေမှတ်မိဟုတ်ကျွန်တော်အဲ့တော့ဘဝအစလေးပေါ့နော်ဒီလီယာမှာကိုရိတ်ရှိတယ်မှာတရားအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ညဆိုလို့ရှိရင်ရှုတွေ့ဟိုခยีထွက်တဲ့တွေ့ထုံးတဲ့အတိုင်းညဆိုလို့ရှိရင်ရှင်းမှာထိုင်နေစားကြရယ်ဟိုခยีစားကြရယ်ခยีစားနေကျွန်တော်တင်ပေးထားပဲကျွန်တော်တင်ကျွန်တော်ကိုတင်ပေးထားတာအော် तू ပဲကျွန်တော်ကိုတင်ပေးထားမာလို့ကျွန်တော်တင်ပေးထားနည်းနည်းကြောင်သွားဟမ်မဘာငါရင်ထဲစားတတ်တာအများကြီးပဲမှတ်တရတွေကပြောရရင်အခုကပြောလေအခုအဲ့ဒီ Q ဆုတ်တယ်အဲ့ပြီးတော့အဲ့ဒီဒုံကဖော်လိုက်မဖော်လိုက်မကိုကြီးကနေလုံးဝမတောက်တော့ဆက်ပိုင်နေဆက်ပိုင်ကိုပလင်းတော့ဝက်တောက်ရင်မူးနေဒါဆောင်ရချစ်ဖို့ကောင်းတယ်အရင်ချစ်ဖို့ကောင်းတယ်ကိုကြီးကအဲ့ဒီချိန်နဲ့အရင်ကိုချစ်ဖို့ကောင်းပြီးလုံးဝပြေးပါပြီကိုညမကြီးအမြဲတမ်းကိုကြီးစောက်ရှောက်ပေးနေတော့ပြီးတော့အချင်းအရင်ကြိုက်သွားတာကိုကြီးကြောင့်ညီတို့ joining ငပိရိုက်တော့နော်ဟုတ်တယ်ဟိုအများကြီးအကြုံပြီးတော့မပြောပါနဲ့ joining ငပိရမိနစ်တော့မိနစ်လောက်ပါဟုတ်လေအချင်းကြိုက်သွားတဲ့ကိစ္စကိုပြရအောင်အမတ်တရားတွေကတော့အမတ်တရားလေးတွေမေးတာလေဒီကမေးတာဟုတ်တယ်မလားအများကြီးလေအဲ့တော့အဲ့ဒီကနေစပြီးတော့စသွားတဲ့ဇလန်ကိုပြပြကျွန်တော်ကနေရဲချင်းတွေ့တာရှိသေးတယ်ဟုတ်ဟုတ်တယ်အဲ့တော့လေမစ္စတာဂီတာအေးနေရဲချင်းတွေ့တာချင်းတွေ့တော့ခံစားချက်အဲ့တော့ကျူရှင်လစ်တာတော့ကျူရှင်လစ်တာကျွန်တော်ကအဖြေခံပေါ့နော်အမေကိုပြောပြနေနော်တော့သူကအကူကြီးကျင်းနေပါ냐ဆိုတော့ကျွန်တော်လည်းညီမလေးလိုခင်တော့သူရင်ဖွင့်ချင်တာလေးတွေကျွန်တော်တော့နားထောင်ပေးတာပေါ့နားထောင်ရင်နားထောင်ရင်လည်းပဲเขียนตัวละจนเราฉิบไปไหนตัวบ่เอจนรู้ตะเก้โกญีมาเลเดียวจนตะเก้โกจนฮู้โลบ่บ่รู้บ่มะเลอะเสตไม่เป็ดอะเสตไม่เป็ดเป้เนี่ยอเมเรนจนรู้เนี่ยฮู้โลบ่มะเลนี่สินน่ะอะเสตไม่ใช่ไม่ใช่มั้ยเปียရှင်နဲ့မှာတော့အများအားရှိတယ်။အဲတွေ့တဲ့ချိန်မှာတော့အများအားကဲလို့တယ်။အဲဘာလုံးနေလဲဘာဖြစ်နေလဲဒါကတော့ဒီလိုဖြစ်တဲ့နယ်ဆိုတာမျိုးပေါ့နော်။အဲ့လိုမျိုးကဲလို့ပေးနိုင်တဲ့သူပေါ့နော်။ရှိပါတယ်အများကြီးဒါကျွန်တော်နားမှာလည်းရှိရတာ။အဲ့လိုမျိုးလည်းကျွန်တော်ကသူဖြစ်စေချင်တာ။ကိုကိုစိတ်ချမ်းတာမဲ့ကောင်မလေးမျိုး။အဲဆိုကျွန်တော်တို့ကတော့တရုတ်ဆောင်လုပ်နေတာလေနော်။ပြီးတော့ဟိုနန်းတို့ထက်ကိုကြီးတို့က
ပို့ပြီးတော့ခက်ခဲတွေများတယ်များတယ်ပို့ပြီးတော့ဟိုตัวย่าลายาได้ปวยนี่แลนี่เพียงสงว่าตัวย่าหลุได้ปูมะได้เนาะเออโกโกยูใส่มะหนิพะเนี่ยที่อนุปัญญาลูกโกน้าแลไปไหนบิ๊ออโกก็แลฉิโกก็แลยังฉิแต่ตัวမျိုးเนี่ยอธิก็รออธิก็รอโหญาติเล็กแลกว่าคุณน่ะผีพี่รอเปลาะจินน่ะบ่เลยญาติเล็กก็แลอะไรเหมือนกันน้าแลไปไหนเนี่ยตูตั่นเนเนซูเรตั่นเนเนซูเรเออตูซูราดิอกုံลงโหดาวชอกไล่พี่รอบ่รู้เปลาะมะแลไล่ย่อไปไหนเนี่ยตูอโลไล่ไปไหนเนี่ยตะกว่าอะไรเหมือนแลตุ้ยเสียตะแกว่าโกญาญาติเมนูป่อโหตะเคโหအကိုတရအကိုရင်းတယောက်လို့ပါပဲ။ဘာလို့ဆိုတော့ကျွန်တော်တို့မှအကိုလည်းမရှိဘူးလေ။စက်တွေလည်းလို့ပဲခင်တာနော်။ဟိုတကယ်ကိုရင်ဖွင့်လို့လည်းရတယ်အကိုတကယ်ကိုလိုအပ်တာရှိဟိုပြောရင်ပြောသလိုစိတ်ညစ်ညစ်သလိုအကုန်လုံးကျွန်တော်တို့ပွားသမျှအကုန်နားထောင်ပေးရတယ်ကျွန်တော်ရဲ့ကောင်းခြင်းဆိုခြင်းအကုန်လုံးသိရအကိုပေါ့နော်။အဲ့တော့တကယ်ကိုမောင်တို့ကအရင်ထက်လည်းကိုချစ်ကြတယ်ခုနပြောလို့အမြဲတမ်းလည်းမတွေးဖြစ်ဘူး။ဒါပေမဲ့တွေးရချိန်ကျလည်းဘယ်တော့ခါမှဟိုမစိမ့်သွားတဲ့မောင်တို့တွေပါဟုတ်ยกกูไม่เปล่าปูยกกูไม่เปล่าปูยกก็ไม่ปีนไงแล้วไม่ปีนအဲ့တော့ဘာဖြစ်စီနေလဲပြောဟိုလေအချင်းစီရိုက်တော့ပုံစံတော့အဲ့လိုမျိုးပြောတာဟုတ်တယ်မလားအဲ့လိုအလုပ်ဟာကိုပြောတာပါအကုန်ကြိုက်တယ်မလားတိုက်တယ်ကြိုက်တယ်တဲ့အဲဘာဖြစ်စီနေလဲဆိုတော့ဟိုလေတခုခုဆိုလို့ရှိရင်အဲ့လိုချက်ချင်းကြီးခရဲမထားလိုက်နဲ့စိတ်ကလေရောက်ရက်တွေခတ်ပြီးတော့အဲ့လိုမျိုးဟိုဘယ်လိုပြောမလဲခဏလေးအဲအကျိုးအကြောင်းအဆိုးအကောင်းတွေခဏစဉ်းစားပြီးတော့ဖြစ်တဲ့ဖြစ်တိုက်တာလေးအဲအဲဘာတော့ဖြစ်တဲ့နေလို့ပါခဏလေးစိတ်ငြိမ်ငြိမ်ထားစီတယ်သူကနည်းနည်းခရက်ထားတယ်အဲ့လေးတော့ပြင်ဆင်ကြပါတယ်အာကျွန်တော်ညီမလေးကိုအာအခုလက်ရှိရှိနေတဲ့နေရာကနေရောက်လာတဲ့အထိအားပေးတဲ့သူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်အဲ့တော့ညီမလေးကလည်းအရင်စူးစမ်းနေတယ်စူးစမ်းနေရဖြစ်တဲ့အတွက်စတဲ့တို့ပို့ပြီးတော့အားပေးပါစေလို့ညီမအားပေးကြပါလို့ညီမလေးကလည်းအမားနဲ့အောင်သူအများကြီးလည်လာနေတယ်စူးစမ်းနေပါတယ်အဲ့အတွက်ချစ်ပေးကြပါလို့တောင်းဆိုချင်ပါတယ်အဲ ညီမလည်းအဲ့လိုပါပဲဟိုကိုကြီးကိုဟိုးရင်နဲ့နေခုချိန်ကြီးအားပေးနေတဲ့ပြည်သက်ကြီးရောခုနောက်ထပ်အားပေးလာမယ့်ပြည်သက်တွေရောကိုကြီးကိုအများကြီးအားပေးကြပါညီတို့ကတကယ်ကိုစူးစားတော့တကယ်ကိုယူသားစူးစားတော့အကိုပါတကယ်ကိုဒီအလုပ်ထဲကိုလည်းလုံးဝသူ့စိတ်ကိုအပြီးဝစိတ်ရောခန္ဓာကိုအပြီးဝနှင့်ထားညီတို့ရာအနားမှာနေခဲ့ရှိနေတဲ့အတွက်မြင်နိုင်ပါတယ်အဲ့တော့ဟိုအများကြီးချစ်ပေးကြပါအားပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ